ပြည်သူများအားလုံးမင်္ဂလာပါရှင် channel ရပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မဟာမုနိရုပ်ရှင်တော်မြတ်ကြီးရဲ့တမန်အကြောင်းလေးပဲဖြစ်ပါတယ်မဟာမုနိရုပ်ရှင်တော်မြတ်ကြီးကမြန်မာနိုင်ငံမန္တလေးမြို့မှာတည်ရှိပါတယ်မန္တလေးမဟာမုနိဘုရားကိုမဟာမြတ်မုနိဟူ၍လည်းခေါ်ကြပါတယ်တချို့ကတော့ဘုရားကြီးဟူ၍လည်းကောင်းရခိုင်ပြည်မှပြည်ဆောင်လာခဲ့တဲ့အတွက်ရခိုင်ဘုရားဟူ၍လည်းကောင်းခေါ်ကြပါတယ်မန္တလေးမြို့မဟာမုနိရုပ်ရှင်တော်မြတ်ကြီးရဲ့ဝဲအမည်ရဲ့အမှန်ကတော့မဟာမုနိသာဖြစ်ပြီးတော့မဟာမြတ်မုနိမဟုတ်ပါဘူး။တညောက်ရီခေါ်ရခိုင်မင်းနေပြီးတော့၌ရခိုင်ပြည်မင်းအဆက်ဆက်တို့ကိုးကွယ်ခဲ့တဲ့မဟာမုနိရုပ်ပွားတော်မြတ်ကြီးကရခိုင်ပြည်ဆန္ဒသူရိယမင်းကြီးလက်ထက်ဂေါရမမြတ်စွာဘုရားကိုယ်တိုင်ရှင်ငွေတော်ခုနှစ်အုပ်ဖြင့်တည်ထားကိုးကွယ်တော်မူသောရခိုင်ပြည်ဤချက်တည်ဆောင်တကူကြီးဘုရားတဆူလေးဖြစ်ပါတယ်။တို့ရရင်မသူတော်တို့ကကုံကျော်စစ်ပန်ခဲ့ရာအမရဘူရာပင်ရုံမင်းသည်တားတော်ကြီးအိမ်ရှိမင်းဘော်ကိုတက်ကြဲ146ခုနှင့်ခရဲနဲ့1984ခုနှင့်တစောင်းမုံလာတွင်ရခိုင်ပြည်သို့ချွတ်ချီပြီးနောက်လှုပ်ချံသိမ့်ပိုက်ခဲ့ရာမှာအမရဘူရာတို့ပင်ဆောင်ရောက်ရှိခဲ့လာခြင်းဖြစ်ပါသည်တပ်ပင်ညူရှင်တော်ဘုရားတတော်ထင်ရှားရှိတော်မူစေကလားမဟာတန်ခွေ98ခုနှင့်တညောရီရခိုင်ပြည်ကြီးတွင်စန္ဒသူရိယမင်းကထီးနန်းစိုးစံလျက်ရှိပါတယ်။ထိုမင်းကြီးအုပ်ချုပ်ခဲ့သည့်ကာလကဗုဒ္ဓရုပ်ထုတော်ကိုသွဲလုံးသည်ဟုရိုးရာတလေထုံနှန်းစင်လာယုံကြည်မှုထားရှိကြပါတယ်။စန္ဒသူရိယဘုရင်မင်းမြတ်သည်ဗုဒ္ဓ၏ဟောကြားပြသမှုတို့၏သတင်းကိုကြားသိရပြီးဗုဒ္ဓကိုယူသည်ကိုးကွယ်ရန်စန္ဒပြင်းပြလာသည်ဟုအဆိုရှိလေသည်။ကညဝရီတို့ဘုရားရှင်ကြွတော်မူခြင်းကတော့နန်းစံ26နှစ်မြောက်တွင်မြတ်ဗုဒ္ဓအားပူဇော်ပင့်လျှောက်သည့်အခါမဟာသက်ကရေ123ခုနှင့်ကဆုံလာပြီးဗုဒ္ဓဦးနေတွင်မြတ်စွာဘုရားသခင်သည်နောက်ပါယဟန္တာ900ချံရလျက်မင်းကြီးဆန်ရာဒညဝရီတို့ဒေသစာရေးကြွချီတော်လာပြီးကျောက်တော်မြို့ရဲ့တပတ်ကန်းရှိမောရပပဒတောင်၌ဆင်းသက်ရနာတော်မူခဲ့လေသည်ဤတွင်ဗုဒ္ဓ၏ရှိရှိဘဝပေါင်းများစွာကအကျင့်လေတော်မူခဲ့သောနေရာတို့တွင်ဗုဒ္ဓ၏တတော်များကိုဌာမနာထိပ်၍ဖျားပထိုးများစွာတို့ကိုတာပြေနံတီထားကိုးကွယ်လာကြလိမ့်မယ်လို့ကျိုထိန်ဟောကန်းထုံဗျာဒိတ်တော်ပြီးလေသည်ဤသို့ဗုဒ္ဓ၏ဗျာဒိတ်ပြီးချိန်တွင်မဟာပထဝီမြေကြီးသည်တုန်လှုပ်ပြီးတော့ပင်လယ်သမုဒ္ဒရာတို့သည်ယူနေဦးစုတကယ်သို့စုပွက်လေသည်ဆန္ဒသူရိယဘေးမင်းမြတ်သည်ဤနမိတ်ဆောင်သောလက္ခဏာများဤဆိုလိုရင်းကိုသူဤပေးရင်းเสียရာဟူရာတတ်တို့အားမင်းမြန်းစုံစမ်းလျက်တုံလုံးထိလက်ရာခြင်းဖြစ်လေသည်ခေါရမဗုဒ္ဓရခိုင်ပြည်သို့ရောက်ရှိလာသည့်အကြောင်းကိုဘုရင်မင်းမြတ်သိရှိတော်မူသောအခါမှာတော့ရာပေါင်းများစွာသောအချွေရန်တို့နှင့်အတူသူဤမိမိအကောင်ကြီးဆန္ဒရာမာလာသူဤမူမတ်တိုင်းသူပြည်သားတို့နှင့်အတူပပရတောင်ပေါ်သို့ရောက်သွားကြလေသည်ဘုရင်မြတ်မြတ်သည်ဂေါရမဗုဒ္ဓအားအယူအသေးပေးပြီးနောက်ဗုဒ္ဓကသူအားပရိစ္ဆသမုပ္ပါသဝိုင်းတရားတော်ကိုသင်ကြားပြသခဲ့လေသည်။ယင်းနောက်မြို့တော်တွင်ခုနှစ်ရက်ကြာသတင်းသုံးနေထားမည်ကိုဗုဒ္ဓကသဘောတူလက်ခံလိုက်လေသည်။မြို့တော်မှာဗုဒ္ဓမထွက်ခွာမီဗုဒ္ဓပရိနိဗ္ဗာန်ပြုတော်မူပြီးနောက်နှစ်ပေါင်း 9,000 တိုင်တိုင်ကြီးညိုလေးစားမှုခံရမည်ဖြစ်သောစံတော်ဓာတ်နှင့်ဗုဒ္ဓ၏ရုပ်ထုကိုယ်ဘွားတော်တဆူထားခဲ့မည်ဟုဗုဒ္ဓသဘောတူလက်ခံခဲ့လေသည်။ရုပ်ဘွားတော်သုံးလုံးပူဇော်ခြင်းကတော့နန်းတော်ယာယီအရှိမြောက်ဖက်တိဟိဂုတ်တရောင်ကုံပေါ်တွင်အလေးမြတ်ထားရှိသောဗုဒ္ဓရုပ်ထုတော်ကိုကောင်းကင်ဘုံဘိသူကပညာရှင်နတ်မြတ်ဤဘုရင်တရားမင်းဆန္ဒသူရိယမင်းကြီးအပါအဝင်တိုင်းသူပြည်သားတို့ကရွှေငွေရတနာတို့ကိုကြိုချဲ၍ဖျားရှင်ဤရှေးမောက်တော်တွင်ညာတော်ခုနှစ်တောင်နှစ်မိုင်နှစ်သိရှိမဟာမုနိရုပ်ဝါတော်ကိုအောင်မြင်စွာသုံးလုပ်ပြီးနောက်ဘုရားရှင်ဤရေငွေတော်ကိုခုနှစ်ကြိမ်ခံယူလေသည်ရုပ်ထုတော်အတွင်ပိုင်းကိုဂေါရမဗုဒ္ဓ၏ရေငွေတော်ဓာတ်ထည့်လိုက်သည့်အခါဂေါရမဗုဒ္ဓနှင့်ဆူရှိလာတဲ့ကဲ့သို့ဖြစ်ပေါ်လာလေသည်အံ့ဩကြည်ညိုစရာကောင်းလာသောလက္ခဏာယံများပေါ်ထွက်လာလေခဲ့ပါသည်မဟာဗထဝီမြေကြီးတုံလုံလာခဲ့ပြီးတော့ရုပ်ထုတော်လေးတပြေးပြေးအသက်ရှိတဲ့ကဲ့သို့သူ၏နောင်တော်ဂေါရမအားကြိုဆိုသည့်အနေအထားနဲ့မတ်တပ်ထားရက်လေသည်ထို့နောက်ဂေါရမဗုဒ္ဓသည်သူ၏တာဝကဗုဒ္ဓယဟန်တော်များနှင့်အတူတန်သွဲဘက်သို့ကောင်းကင်ခီးဖြင့်ကြွသွားလေသည်ယင်းချိန်တွင်ဘုရင်ဆန္ဒသူရိယမင်းမြတ်သည်
သူ၏မူမတ်အသေးနာပတိတို့နှင့်အတူအချောင်းကိစ္စတို့ကိုတိုင်ပင်ပြီးနောက်ဗုဒ္ဓဤစိတ်မှန်သောယုတ်ထုတော်အားကိုးဖွယ်စီကပ်ပြီးတော့ပွဲလမ်းသဘင်များကျင်းပလေးရှိခဲ့ပါသည်ယုတ်ထုတော်ဤထူးခြားအချက်များမှာရောင်ကြီးတော်၆တွယ်ထွက်ရှိလေသည်ယုတ်သေးကိုင်းဆိုင်သူများမှာအနီးကပ်ဖူးမြော်လာတဲ့အခါမှာရောင်ကြီးတော်များထွက်ရှိပြီးတော့အယုံကြည်မရှိသူများဖူးမြော်သည့်အခါရောင်ကြီးတော်များမီးမိန်သွားလေးရှိသည်ဟုအဆိုရှိလေသည်ယုတ်ထုတော်တည်ရှိသောနေရာ၏ပါဝင်ခြင်းအရက်လေးမျက်နှာတို့တွင်အဆောင်ရှောက်ဖြင့်ကြောက်ယုတ်ထုများထားရှိပြီးမကောင်းသောအကြံအစီရွယ်ချက်တို့နှင့်ဗုဒ္ဓရုပ်ဝါတော်အနီးသို့လာရောက်သူတို့အားအဝေးသို့ရှောင်ရှားသွားစေသည်ဝေဒာလီခေမပထမဘုရင်တိုင်အားဗုဒ္ဓယုတ်ထုတော်အတွက်ကြောက်ပလင်တစ်ခုတည်ဆောက်ပြီးတော့တိန်တော်ကိုပြန်လည်တည်ဆောက်သည်ဟုအဆိုမှတပါတခြားမည်သည့်အကြောင်းအရာကိုမှအမှတ်တမ်းတင်ထားခြင်းမရှိခဲ့ပေဝေဒာလီမှာပထမဆုံးပြင်းဤအရာအရာကိုဆက်ခံခဲ့သူမဟာမုနိတိန်တော်ကြီးအားပြန်လည်မောမှန်ပြင်ဆင်၍ပြုလုပ်လေသည်တိရိနေငါနှင့်ပကံမှာဖုံးတော်ကြီးများသည်ယုတ်ထုတော်အားကိုးကွယ်စည်းကဲ့ရန်ရောက်ရှိလာကြပါသည်ပြူပမာနှင့်မုံပြင်းများကမဟာမုနိတိန်တော်ကြီးအတွင်အလေးမြတ်ထားသောဗုဒ္ဓယုတ်ထုတော်အားပိုင်ဆိုင်လိုသောရည်ရွယ်ချက်များနှင့်ရခိုင်ပြည်ကိုကျူးကျော်ဝင်ရောက်လာခဲ့သည်ဟုအဆိုရှိလေသည်သို့တော်လည်းမိသည့်ဘရင်တစ်ပါးမှာအောင်မြင်မှုမရှိခဲ့ပေ။တချို့သည်တိန်တော်ကြီးအားပြန်လည်ပြုပြင်မောမှန်ရန်ဂတိကဝိပြုကြလေသည်။ဆန္ဒရာစုအချိန်တွင်တိန်တော်နှင့်ဗုဒ္ဓယုတ်ထုတော်လိုပြောင်းဆုံသွားခဲ့လေသည်။သို့တော်လည်းလေးမျိုးခင်မဘရင်တစ်ပါး၏အယိုက်အယာဆက်ခံသူများသည်ယုံကြည်မှုကိုဆက်လက်ထောက်ခံခြင်းဖြင့်ယုတ်ထုတော်နှင့်တိန်တော်ကြီးတို့ကိုပြန်လည်ရှာဖွေတွေ့ရှိခဲ့ပြီးတိန်တော်အားပြန်လည်တည်ဆောက်ခဲ့ကြလေသည်။မြောင်မင်းဆက်ကိုတည်ထောင်ခဲ့သူဘရင်မင်းစုံမော်သည်သူ၏မျိုးတော်မှာမဟာမုနိသို့လမ်းတစ်ခုဖောက်လုပ်တည်ဆောက်ပြီးမင်းမျိုးမင်းနယ်တို့၏ရိုးရာဓလေထုံနှန်းစင်လာဖျားဖူးခီးတစ်ခုစတင်ခဲ့သည်16ရာစုတွင်ဘရင်မင်းပါသည်မြောင်မျိုးမှာ700ဖျားပါဝင်တိုင်းပြည်အနှံ့တွင်တည်ရှိနေသောဖျားချောင်းဆောင်အဆောက်အဦအများပြားလိုတွင်မူရင်းနှင့်ဆင်သူဖြစ်သောမရေမထွက်နိုင်သည့်မဟာမုန်းကြီးရုပ်ွားတော်များကိုထုလုပ်ထားရန်အမိန့်ချမှတ်တော်မူခဲ့လေသည်မဟာမုန်းကြီးဖျားကြီးကိုမန္တလေးသို့မြန်မာသို့ပင်ဆောင်လာခြင်းကတော့ရခိုင်ပြည်မင်းဆက်ဆက်တို့သည်ရင်းရုပ်ွားတော်များကိုမဟာမုန်းကြီးဝဲအမိဖြင့်ကိုးကွယ်လာခဲ့ကြ၏အလုံးတကူတော်ကြီးမြတ်လာသည်ဟုလည်းဆိုကြသည်ထိုရုပ်ွားတော်များကိုမြန်မာမင်းတို့ကိုးကွယ်လို၍ပကံပြည်အနော်ရထားမင်းစောလက်ထက်တွင်တစ်ချိန်အလောင်းစီသူမင်းလက်ထက်တွင်တစ်ချိန်ပြေဆောင်ခဲ့ဘူးတော့လည်းမရရှိခဲ့ခြင်း1984ခုနှစ်တွင်အမရပူရာမျိုးတီဘိုးတော်မင်းဖျားကြီးလက်ထက်ရောက်မှရခိုင်တပြည်လုံးကိုတိန်ကျုံအောင်မြင်တော်မူခဲ့လေသည်ထို့နောက်သားတော်မဥပရာဇာသည်ပြီးမဟာဓမ္မပိဒစာတရားသူလာဝေခံအရှိမင်းနှင့်သားတော်စကုမင်းကာမမင်းတို့ကိုတက္ကရာ1146ခုတစောင်းမုံလာဇန်၏တက္ကရာ1984ခုနှစ်တွင်အမရပူရာမျိုးမှထွက်ခွာစီပြီးတော့မဟာမုနိရုပ်ွားတော်မြတ်ကိုပင်ဆောင်စေခဲ့ပါသည်။1146ခုပြာတူလာပြကျော်စရဲ့အင်္ဂါနေ့တက္ကရာ1985ခုနှစ်တွင်ပြည်မဟာပိစယတိဟာသူရာပွေကံသားတော်အရှိဆံမင်းသည်မဟာမုနိဖျားကြီးကိုဓညရီမျိုးမှအစတင်ပင်ဆောင်လေသည်တကရွေ1146ခုနှစ်တဘိုးရဲလာတွင်မြို့အောင်မှတောင်ကုန်းအထိရေလမ်းဖြင့်ဖောင်ပွဲပြီးတော့ပင်ဆောင်လာခဲ့ပါသည်တောင်ကုန်းမှတပန်းကုံချောင်းခီးဖြင့်ဆက်ရထားစီရင်ပြီးဥယင်ပုံချောင်းမှရိုးမကိုခင်းရင်ပင်မစွာဖျက်ကျော်ခဲ့ရာပြီးတစ်ဖက်ကပရောင်းမျိုးတို့ချုံးမွေစွာဆိုင်ရောက်လာခဲ့ပါသည်ဖရောင်းမျိုးစိန်ကန်အပါအဝင်ရေချောင်ကြီးချောင်စကန်ပေါင်း54ခုနဲ့တောင်ပေါင်း138လုံးကိုကျော်ခဲ့ပြီးရွှေဖောင်တော်နှစ်စင်းတွဲလျက် ERD မြစ်ကိုစံတက်ခဲ့ရာတကယ်ရဲ1148ခုနဲ့ကစုံလာပြကျော်12ရက်နေ့တွင်စကိုင်းစိန်ကန်တို့ရောက်ရှိတော်မူခဲ့လေသည်ဤသို့မြို့ဟောင်းမှစကိုင်းမြို့သို့ရေချောင်ကုန်းချောင်ခီးဖြင့်ပင်ဆောင်ခဲ့ရာစုစုပေါင်းလီလာကျော်ကျော်ကြာခဲ့လေသည်မဟာမုနိရုပ်ရှင်တော်အရောက်ကြောင့်ကြာတိတိအခါဘိုးတော်မင်းတရားကြီးသည်စိတ်အင်္ဂါလေးပါခြံရန်၍ကိုတော်တိုင်ရေလေပင်သည်စင်းကြိုတော်မူပြီးလျင်အမရပူရာရွှေမြို့တော်သို့ပင်ဆောင်ခဲ့လေသည်ထို့နောက်အမရပူရာမြို့တော်မြောင်ယွန်းတာတထောင်အကွာညဉ့်ညာပြည့်ပြည့်သောမြေအပြင်ဝဲအုတ်အင်္ဂရီတို့ဖြင့်
ခန္တီသာဖမ္မယေဒနာတို့နှင့်ချဲစီအပ်သည်ဘုံကိုဆင့်ရှိရှေပြတ်သက်တော်တွင်သုံး၍ကူးကွယ်တော်မူခဲ့လေသည်ထို့နောက်မင်းမိဖုရားများမူမြတ်များစသည်တို့သည်ဘုရားကြီးအတွက်အစဉ်အဆက်ရွှေသိန်းကြီးရွှေမကိုင်ရွှေစောင်းတန်းရွှေစရက်စသည့်ပစ္စည်းများနဲ့ပြတ်သက်ကြီးကိုမောမှန်ပြုပြင်လာကြသည်မှာတက္ကရာ1945ခုနှစ်တိုင်ရောက်ခဲ့လေသည်1945ခုနှစ်ကဆုံလာတွင်ဒီဘုံမင်းတရားကြီးကရွှေငွေကြောက်တံပရံများစုစုပေါင်း8000ကျော်တန်ဖိုးရှိသည့်အထီးဖြူတော်ကိုလှူဒါန်းတော်မူသည်တက္ကရာ1945ခုနှစ်တကူလာတွင်ရေသနာဘူမိအယမစပြေလောင်သောမိကူးဆတ်မှုကြောင့်မဟာမုနိရုပ်ဝါတော်မြတ်ကိန်းဝတ်တော်မူရာတဆောင်းပြတ်သက်တော်ကြီးနှင့်တကွဆောင်းတန်းလေးတွေပါဝင်ခြင်းကြောင်းတိုင်များပါမိသိမ့်လောင်လေသည်မဟာမုနိရုပ်ဝါတော်မြတ်ကြီးမှာရွှေသားမကိုက်တော်၊နဗန်းတော်၊ဆလွေတော်များနဲ့အများကောင်းမှုများအားလုံးမိသေးတွင်ပါသွားသည်။ရုပ်ပွားတော်မူရင်မှာကတစုံတရာချိုရင်းပျက်စီးခြင်းမရှိ၊ပဂတိအတိုင်းတည်ရှိတော်မူသည်။မဟာမုနိရုပ်ရှင်တော်မှာစီစဉ်သည့်ရွှေများကိုကောက်ယူချိန်တွဲကြည့်ရမှာရွှေချိန်ပေါင်း 9,450 ကျော်ရှိသည်ဟုသိရပါသည်။1946ခုနှစ်ဝါဆိုလတွင်ထိုပျက်စီးသမျှရွှေသားမကိုက်စသည်တို့ကိုဒီဘုံမင်းတရားကပြန်လည်မောမှန်ပြီးတော့နန္ဒတော်ဖွင့်တော်မူသည့်မဟာမုနိရုပ်ပွားတော်မှာညံတော်၈တောင်တမိုက်သို့မဟုတ်ဆနေပေ9လမ်းမှရှိပြီးလျှင်ပလင်တော်မှာ9ပေမြင်ပါတယ်။တက္ကရာ1960ပြည့်နှစ်တွင်ယခုထင်ရှားရှိသောပြတ်သက်တော်ကြီးကိုအုပ်အင်္ဂရီတို့ဖြင့်အတွန်းရှည်စွာအခိုင်အခန့်ဆောက်လုပ်လှူဒါန်းခဲ့ကြသည်။ထိုပြတ်သက်တော်ကြီးအထက်တွင်ထားရှိတဲ့မူလာထီတော်ကြီးသည်1988ခုနှစ်တွင်လေခါ၍မြေသို့ကြာရာရဲဆောက်စော်ဝါကြီးကအသည့်တပံပြန်လဲလှူဒန်းပြန်သည်ငံမနာတော်စိန်ဘူးတော်တို့ကညောင်ရှိစော်ဝါကြီးစာဆတ်မောင်က1980ပြည့်နှစ်တွင်တင်ပြီးတော့လှူဒန်းတော်မူသည်ယနေ့ဒီနေရာကတော့မဟာမုနိရုပ်ရှင်တော်မြတ်ကြီးကကျွန်းလုံအုပ်ဆောင်ရက်ွက်ချမ်းမြေသာစီမျိုးနဲ့မန္တလေးမြို့တွင်တည်ရှိပါတယ်အရှိဘက်တွင်82လမ်းနဲ့ထီးလင်းကျောင်းတိုင်းအနောက်ဘက်တွင်84လမ်းနဲ့ရွှေရည်ဆောင်ကျောင်းတိုင်းတောင်ဘက်တွင်အာတော့ခရာမကျောင်းတိုင်းမြောက်ဘက်တွင်မြင်းဝင်ကျောင်းတိုင်းနှင့်အကွက်90တို့မှတည်ရှိပါသည်။အငင်းပွားဝယ်ရာတွေကတော့မြတ်ဗုဒ္ဓသည်မျက်စိမှဒေတာမှလွဲ၍ကျန်နေရာများသို့ကြွားချီရောက်ခြင်းမရှိသောသမိုင်းဆိုင်ရာအငင်းပွားမှုနှင့်ရုပ်ပွားတော်ဆင်းလူတော်ထုလုပ်ကိုယ်ဝဲခြင်းမှာအာတော့ခမင်းကြီးလက်ထက်ကလွန်သည့်အတိုင်းအိန္ဒိယတွင်ပင်ထွန်ကားခြင်းမရှိသေးခြင်းကြောင့်မဟာမြတ်မုနိရုပ်ရှင်တော်မြတ်ကြီး၏သမိုင်းနှင့်တတန်းမှာတဏှာဖြစ်ပွေရှိသည်ဟုသတ်မှတ်ထားကြပါသည်။နောက်ထပ်အငင်းပွားဝယ်ရာတရားမှာဖျားပင်ဆောင်သူများသည့်ဖျားကြီးကိုဖောင်တော်နှင့်ပင်ဆောင်လာခဲ့စဉ်ကမြစ်ထဲသို့ကြာသာသည့်အတွက်မြင်းမြတ်မတင်စေရန်မဟာကျန်တပါးကိုပင်ဆောင်သွားသည်ဟုဒေသခံများရခိုင်ရှိလူမျိုးတို့ကဆိုကြပါသည်။ထို့ကြောင့်မဟာမုနိဖေယအစစ်သည်မြစ်ထဲမှရသည်ပေါ်ဖေယတပါးကြောက်တော်ဆက်ဖေယမိုင်းကောင်းဖေယမဟာမုနိဖေယတို့မှတပါးပါဖြစ်မည်ဟုရခိုင်သူတေသည်တို့ကယူဆကြပါသည်ရခိုင်၌ရှိသည့်ဖေယပြားရိတ်ကျမ်းများ၌လည်းထိုရုပ်ရှင်တော်ကြီးသည်ဤကဲ့သို့တိမ်မြုပ်ပျောက်ွယ်သွားပြီးနှင်ပေါင်းမြောင်များစွာကြာပြီးမှအများပြည်သူထံသို့ရောက်လာအပူဇော်ခံလိမ့်မည်ဟုပြဆိုထားပါသည်ပြည်သူများရှင်ဤကြောင်းရာလေးကိုတော့မြမဆွေစုံချံအတွဲရှိမှကောင်းနှုတ်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်။နားဆင်မိခဲ့ကြတဲ့ဖြည့်တယ်များအားလုံးကိုရှင်နေပြန်ကျမ်းမာချမ်းသာကြပါစေရှင်။